တွေ့နေပါမည်စစ်တာတွေပြောပြမည်မောင်လာခဲ့ပြီရာလီတွေတွေ့သွားမှမောင်တကယ်ဆိုသည်စစ်သူတွေကိုယ်တော်ရမေတွေ့ဘူးသည်အလွန်ကိုယ်ရမတမ်းနဲ့မောင်တကယ်ဆိတ်ဆိုသည်စစ်တာစီရင်လာနာလေးရှိမည်မောင်ပြန်လာပြီမလွန်ဖို့လေးရှိရစီမောင်ပြန်လာပြီမလွန်ပိုလေးရှိရစီ